Hello, mình là Shido, chính đến phía Brazil. Khi trời nằm ở này, ưu xóa nó không xảy ra lại bà đấy. Đi nế chứ mà rô, ở đủ đủ quá. Nó bắt đầu áp chế, xin chênh không ai yêu này bố. Ở trên Shido, tất cả của December, số lệ cao dân này. Chứ mà rô, đủ đủ quá, xin chênh không ai yêu chả mà phía bà đấy. Chứ mà vì trẻ thả lệ chân chê cả. Yô mà ô hòa ra xa khen dân này, anh ấy lý gà nên ngạ thịp phía bà đấy. ပြာခင် ဤကျေးဇူး တော်သည် တင့်ကို နောင်တ လမ်းသို့ သွေးဆောင်သည်ကို မသိမမှတ်ဘဲ ကြွယ်ဝစွာ ကျေးဇူး ပြုတော်မူခြင်း တီးခံတော်မူခြင်း စိတ်ရှိတော်မူခြင်းတို့ကို မထီမဲ့မြင်ပြုသလော ထို့သို့ပြုလျင် စိတ်ခိုင်မာ၍ နောင်တ မရသည်နှင့် အညီ ဒေါသနှင့်တီးဟုသော ပြာခင် ဤတရားတော် ထင်ရှားသောနေ့၌ ကိုခံစရာဖို့ အမျက် ဒေါသကို စီးဖို့သလော ပကြတော့တော့ဘတ်တော့ဗျာဒိခင်ကောင်းကြီးပေးပါစီထင်ရှားတဲ့မြန်မာစကားပုံတစ်ခုရှိပါတယ်မမားတော့ရှိနေမသေးတော့ဆေးဆေးရဆွေးစကားပုံပေါ့မမားတဲ့ရှိနေရှိတယ်လို့မသေးတဲ့ဆေးဆေးရလည်းမရှိပါဘူးဆိုလိုချင်တာကကျမတို့လူသားတွေကအကုန်လုံးအားနဲ့ချက်ရှိကြတယ်မပြစ်စုံတဲ့လူသားတွေဖြစ်တဲ့ဒီယောမအခန်းကြီး 3 ထဲမှာပါတဲ့အကြောင်းအရာကိုပြန်ကြည့်မယ်ဆိုရင်အချက်၄ချက်တွေ့ရတာပေါ့နော်လူခတ်သိန်းတို့သည်တစ္ဆာပြဲ့ကြသည်လူအပေါင်းတို့သည်အပြစ်ရှိကြသည်ချောင်းမတ်တော်သူမရှိတရားများမရှိကောင်းသောအကျင့်ကိုကျင့်သောသူမရှိဆိုပြီးတော့ပေါ်ပြထားတော့ကိုတွေ့ရတယ်ဆိုတဲ့အခါမှာကျမတို့လူသားတွေကအပြစ်သားတွေဖြစ်တယ်မစုံနေကြဘူးအားနေကြတယ် ဒါပေမဲ့ကျမတို့အပြစ်သားတွေဖြစ်တဲ့အတွက်ကြောင့်မလို့အပြစ်ထက်လို့ဖို့ရန်အတွက်ဖြစ်တာကိုလို့တော့မရှိပါဘူးကျမတို့ကိုနောင်တရရပြီးတော့အသက်တာကိုပြင်ဆင်ဖို့အလိုတော်ရှိတဲ့ဘုရားဖြစ်ပါတယ်အခုအချိန်ကကြီးစုတော်ကာလဖြစ်ပါတယ်အဲကြောင့်မလို့ခုနကျမ်းစာကကျမတို့ကိုပြန်လဲပြီးတော့တတိပေးနေတဲ့အရာပဲဖြစ်ပါတယ်ဘုရားသခင်ရဲ့ကြီးစုတော်ကကျမတို့ကိုနောင်တလမ်းနဲ့ကိုသွေးဆောင်နေတယ်အ
ကျမတို့အသက်တာဆန်းစစ်ဖို့ပြင်ဆင်ဖို့နောင်တရရဖို့ကျမတို့ကိုအခွင့်အရေးအချိန်ပေးထားတာပဲဖြစ်ပါတယ်။အဲကြောင့်မလို့သူတို့ကဆင်ခြင်ဖို့ရန်အတွက်လူတယောက်ရဲ့အကြောင်းနဲ့ကျမတို့သူတို့ကဆင်ခြင်ခွန်အားယူရအောင်။ကျမ်းစာထဲမှာအသက်တာပြန်လဲပြီးတော့ဆင်ခြင်ပြီးပြောင်းလဲခဲ့တဲ့လူရှိသလိုအသက်တာကိုမဆင်ခြင်တဲ့လူလည်းရှိပါတယ်။ဥပမာဘုရင်နှစ်ပုတ်ခနေစားက ပြားသခင်ကဒီစကားပေးပေမဲ့နောင်တမရတဲ့ခါမှာခုနှစ်နှစ်လုံးဒီနွားကဲ့သို့အမျက်ကိုစားရတယ်။ယူဒရှိကာယုတ်လည်းပဲနောင်တရဖို့အခွင့်အရေးရရတဲ့အတ္တတာကိုမဆင်ခြင်ပဲနဲ့သူ့ကိုယ်သူအဆုံးစီခဲ့တယ်ဆိုတာကိုကျွန်တော်တို့ကျမ်းစာထဲမှာတွေ့ရတယ်။ဒါပေမဲ့ဆက်ခဲကတော့အတ္တတာကိုပြောင်းလဲပြင်ဆင်ခဲ့တယ်ဆိုတာကိုတွေ့ရတယ်။ ပြီးတော့တမန်တော်ရှင်ပေါ်လူကလည်းအသက်တာကိုပြောင်းလဲပြင်ဆင်ခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရတယ်။ဒီရက်မှာကျွန်တော်တို့ပေါ်လူရဲ့အသက်တာနဲ့အနည်းငယ်ဆင်ခြင်ခွန်အားယူကြမှာဖြစ်ပါတယ်။တမန်တော်ရှင်ပေါ်လူလို့ကျွန်တော်တို့သိထားတဲ့ပေါ်လူကယခင်ရှောလူဆိုတဲ့နာမည်ရှိထားတဲ့သူဖြစ်ပါတယ်။သူကကိလကိပြည်တာရှုမျိုးသားယူဒလူစစ်စစ်တယောက်ဖြစ်ပါတယ်။ယူဒလူဖြစ်တဲ့အတွက်ကြောင့်
ပြီးတဲ့ခါမှာယူရပါသားဝင်ဖြစ်တယ်သူရဲ့ဆရာကဂမလီလဆိုတဲ့ဆရာဖြစ်တယ်ပြောမယ်ဆိုရင်တမန်တော်ရှင်ပေါ်လူကတမန်တော်မဖြစ်ခင်မှာအဲ့ဒီပေါ်လူကသူရဲ့အဖွဲ့အစည်းသူရဲ့ဘာသာထဲမှာသူကတကယ်ကိုအကြီးအကဲတယောက်ဖြစ်တယ်လို့ကျွန်တော်ဆိုလို့ရတယ်ပြီးတော့တင်းတော်တွေကိုညှင်းဆဲတယ်ခရစ်တော်ကိုယုံကြည်တဲ့သူတွေကိုလည်းဖန်ဆီးပြီးတော့ထောင်ထဲကိုပို့ခဲ့တယ်ဆိုတာကျ
တိပေးလိုက်တဲ့အခါမှာသခင်ခရစ်တော်နဲ့တွေ့ပြီးတဲ့အချိန်မှာသူ့ရဲ့တတ္တာကလုံးဝကိုပြောင်းလဲသွားတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။အဲခရစ်တော်ရဲ့ demandory ထဲမှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာသူတို့ရဲ့ယုံကြည်ခြင်းကအခက်ခဲတွေနဲ့ကြုံတွေ့တဲ့အခါမှာတချို့ကဥပမာ demandor pindru ဆိုလို့ရှိရင်နေလိုက်မြင်လိုက်ပေါ့နော်။သခင်ခရစ်တော်ကိုယုံကြည်ပါတယ်။နောက်လိုက်ပါတယ်။ဒါပေမဲ့သခင်ခရစ်တော်ဖန်ဆင်းခံရတဲ့အချိန်မှာ
तू का पंग शौक है रे सोरे चाऊ या बनो टाइम में टाइम ना शिम्पो लू जा रो तू दिखें कुछ ट्रॉगो साबी रो यंची लक्कन लाइट अच्छी ना निसाबी तू ये दी तस होने अच्छी को डिजाइन में मैं तू यंची या को तू तो आखे रे सुरा को तू ये तत्र आप ही जमारू टू यारे जमारू सिंचन से आवे पी पारे तो खाते ले जमारू ये तत्र का टाइम ना शिम्पो लू लू बे जमारू यंची नी रे या तू खुखु को प्यांग ले वो खे खे गांग खे खे ले में जमारू दशी नी रे से याई बे पी पी ब्यू उमु नी थाई जमारू मैंने ठीने यारे तो खाते ले ब्यू ब्यू प्यांग ले वो खे खे बारे टाइम ना शिम्पो लू को रहे गा ले तू ये अप्रेसी मत दूगा तो क्या को ठीक ना जी के बे टाइम में तू ये तो ट्रागो तो किन क्रिटो आप से तू प्यांग ले नहीं खे रे तुम्हारो क्रिया ये तो ट्रागा ले टाइम ना शिम्पो लू ये तो ट्रागो सिंचें को आयु भी पी पा रे मैं प्यांग ले नहीं बु सो रा मिशी बाबू तो किन क्रिटो आप से खत्म ना या को तुम्हारो का प्यांग ले नहीं मारे तो किन क्रिटो आप से तुम्हारो लो नहीं दे प्याज तो किंगा ले अटे गुबे ची दे प्याम हो बाबू तुम्हारो ये अटे का मागे रे यारे गुबे ने ची नी रे प्या कोई मलो नहीं ने प्या ले मो बाबू दे ते आ तो खुम ने तो साल ले पै ने ने मा बाप जो छा तले सुरो अशे ते आ तो खुम ने तो साल ले पै ने सन ने अशे ने ना सुन दी अनाव ने ना सुन ने वे दी अटाई ngaru i pye mya ko ngaru ni we si do mu i lo sa la sia ga phaw pya tha ba de pi lo sa yi sia ti yak ga le be lo pyo tha da le so lo pya thakin ga de ge lo a pye khwe ma lut bu so yin kaung ni nai ngan the ma alahata di bala be shi ni lein me so lo tu a pyo tha de so lo chin na ga pya thakin ga chuma ro ko naung da ya bo a lo shi de naung da ya ya de tu re twet crypto ko yong ji le khan ne tu re twet ဒီ गांव ကြီး နိုင်ငံ က ရှိ ထား တယ် ဆို တာ ကို جماعه တို့ ယုံကြည် သူ တွေ တည် ထား ပြီး ရဲ့ အရာ ပဲ ဖြစ် ပါ တယ် အချို့ လို့ ဒီ ကျေးဇူး တော် က လာ မှာ جماعه တို့ အတွက် အချိန် ရှိ သေး တယ် အချိန် ရှိ တုန်း မှာ جماعه တို့ အသက် တာ ကို အတူတူ က ပြန် လဲ ဆင်ခြေ ဆင်းစည် ရဲ့ ပေါ် လူ ကဲ့သို့ ပြောင်း လဲ အသက် ရှင် နိုင် ကြ တဲ့ ယုံကြည် သူ ခရီးယံ မောင် မမ များ အရောက် စီ တိုင်း ဖြစ် နိုင် ကြ ဖို့ ရဲ့ အတွက် ကြိုးစား ကြ ပါ စို လို့ တိုက် တွန်း ခွန် အားပေး ရင်း नपट डोगो निगम छोपा रे जाना रे तो याव सिदाय पो प्याद के ये गई ते छे ने गांजी मिंगा प्या प्या ते याव पासी लो सुमो गांग टाम मारे आलों को चीजु टे मारे